အားလုံးပဲမင်္ဂလာညရောင်းလေးပါခင်ဗျာဒီကနေ့ညကျွန်တော်တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာဝက်ဆက်ရဲ့မေတ္တာနယ်လုံဆိုတဲ့ဖြစ်မှန်ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဇာတ်လမ်းလေးမစတဲ့ခင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပေးပြီးဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားခဲ့ကြပါဦးခင်ဗျာကိုကအချက်တွေဇွတ်ပေးနေပြီမယ်သူမလို့ခြင်းတဲ့အခါမှာတော့ဓာကျင်ရသူကကိုပဲဖြစ်ပါတယ်။ဒါပေမဲ့ချစ်ကိုကောင်းစင်တက်ခါပိုင်ဆိုင်ရရင်ပြီးရောဆိုတဲ့အတ္တဆန်လုံးသူတွေလည်းတဘုံကြီးရှိနေရခဲ့ပါတယ်။ကိုသားလားကျုပ်တို့သမီးနှင်းဝင့်ဖြူသွေးရမြန်ပြီတော့ဒီနေ့တနေတဲ့၄-၅ချိန်တော့ရှိနေပြီ။ကျုပ်စိတ်ပူလာပြီ။တခုခုလှုပ်ရှားမအောင်တော့ဒုံမာကင်ကသွေးတစ်ဖက်ဖက်အန်းနေတဲ့သမီးဖြစ်သူရဲ့ကြောကိုဟုတ်တကငိုကြီးချက်မနဲ့ခင်မုန်းဖြစ်သူကပြောနေရှာပါတယ်အုံးမငါလဲဆရာရှာနေတာပဲဟာဒါဟိုကောင်းလက်ချက်ပဲနေမှာကျုပ်တို့သမီးကိုတရားသဘောနဲ့မရလို့မတရားသဘောနဲ့ရားယူဖို့ကြံနေတာပဲနေမှာမယဉ်လိုက်တာကွာထုံအောင်လဲဂုတိမရောက်သေးဘူးခတ်တော့တာပဲဥသာလာလဲထိုင်ရမလို့လို့ထားရမလို့လို့ဖြစ်နေပါတယ်နေဝင်ပြီခမညာသွေးရလုံးရဲ့ဖြူဘက်ဖြူရောပင်ဖြစ်နေပါပြီအေးရလေးလှဲလိုက်ထပြီးသွေးရလိုက်နဲ့အားရင်တွေလည်းဆုပ်ယုပ်လာပါတယ်ထိုခိုက်မှာပဲဖေရေအဖေခေါ်တန်ထွက်ပေါ်လာပြီဥတာလာအိမ်ပေါ်မှာပြေးစင်းလာပါတယ်ထိုကထုံးအောင်နဲ့အတူလူတယောက်ပါလာတာကိုတွေးလိုက်ရပါတော့တယ်ဆရာရှာလို့ရလာပြီဖြစ်ကြောင်းသဘောပေါက်သွားပြီးဝမ်းသာသွားပါတယ်ကြွပါဆရာဥတာလာကထုံးအောင်နဲ့အတူပါလာသူကိုလှိုင်လဲပြူငါစွာခေးချုပ်ပြီးထုံးအောင်မလှဲ့ကတားလေမိရေသွားချိုးဝယ်စားလဲတော့အဲ့လိုပြောလိုက်ပါတယ်ထုံးအောင်နဲ့အတူပါလာသောဆရာဆိုသူကဖះခန့်ရောက်တည်နေထီချင်းကားမနဲ့အညီဖះကိုဥချကတင့်တင့်စွာထိုင်လိုက်ပါတယ်ထိုလူကအသက်30ဝန်းကျင်ခန့်အရွယ်ရှိပြီးထောင်ထောင်ပေါင်းပေါင်းနဲ့ရုပ်ရည်အဖြစ်လဲဒီရေခန့်ညာသူဖြစ်ပါလေ။လွယ်ဖြူတလုံးကိုလည်းလွယ်ထားသေးပါလေ။ကဲ၊ကျုပ်ကတော့လင်းညို့ပါ။ကျုပ်ကတင်ရမယ်။ဖုန်းရဲ့သားသမီးရဲ့နာမည်နဲ့ပြည့်ပြတ်တွေကိုမချင်းမကြံပြောပြစေချင်ပါလေ။ထို့ချင်းဒေါ်အောင်မခင်ရောက်လာပြီးဥတာလာရဲ့နဘေးတွင်ဝင်ထိုင်လိုက်ပါလေ။ဟုတ်ကဲ့ပါဆရာ။ကျုပ်ကဥတာလာပါ။သူမကတော့ကျုပ်စနီးဒေါ်အောင်မတဲ့။ဆရာကိုလာပေးတဲ့သူကကျုပ်သမတ်ထွန်းအောင်ပါ။အခုခန်းစားနေရတာကကျိုသမီးနှင်းပွင့်ဖြူပါဆရာ။ဟုတ်ပြီ။လမ်းမှာကိုထုံးအောင်ပြောပြလို့ကျုပ်တီထားတဲ့လောက်လဲတီပြီးပါပြီ။ဒီလိုပါဆရာ။ကျုပ်တို့သမီးလေးကိုမောင်ထုံးအောင်နဲ့လက်ဆက်ပေးပြီးတဲ့ညကလေးကကျိုသမီးလေးသွေးတွေကြီးပဲအန်နေတော့တာပဲဆရာ။ညညဆိုရင်လဲတရားရောက်ကလာခေါ်နေသလိုမျိုးထားထောက်အောင်နေတတ်တယ်ဆရာ။တယောက်တည်းနေရင်လဲအလိုလိုကြောက်နေတတ်တယ်။သူတို့ခန်းမှာကြောက်ရောက်ရောက်နေတယ်လို့အမဲပြောနေတယ်ဆရာပြီးတော့စားလည်းမစားအိတ်လည်းမိတော့ဘူးပထမတော့ယောဂတစ်ခုခုကြောင့်ဖြစ်နေတာထင်လို့ဈေးကနေပါတယ်ပြခဲ့သေးပါတယ်ဆရာနောက်တော့မှသမီးတွေကကြောက်ရောက်တခြားသူတွေပါအိမ်ချမ်းဝင်းတဲ့အရေးလိုတွေ့မြင်လာကြပြီတခါတလေအိမ်ခေါင်းမိုးပေါ်တော့မမြင်ရတဲ့တစုံတစ်ခုကတော့မိတန်ပေးပြီးတက်လာတတ်ပါတယ်ဒီတော့မှပုံမှန်မဟုတ်တာကိုသတိထားမိတာပါဆရာကျို့တို့သမီးလေးကိုကယ်ပေးပါဆရာရဲ့ကျို့တို့မှာရှိတဲ့စီးစိမ်တွေကိုရင်ကုန်ပါစေဗျာဟိုကောင်းလက်ထဲကကျို့သမီးလေးကိုကယ်ပေးပါဆရာဥတာလာမှာငိုဝဲမဲ့ဖြစ်နေပြီဟိုကောင်းဆိုတာဘာတူလဲဗျာဟုတ်တယ်ဆရာကျို့သမီးလေးကိုရွာပြင်ဘက်ကတန်းနိုင်ဆိုတဲ့ကောင်လေးကကြိုက်နေခဲ့တယ်ဆရာကျို့သမီးလေးကသူ့ကိုပြန်မကြိုက်ပဲအောင်ထုံးအောင်နဲ့လက်ဆက်လိုက်တော့ဥတာလာရင်နဲ့စိုးနှစ်လာပါတယ်ထိုကဆရာလေးညိုကလောက်ကပြကကျုပ်ရွာထဲမဝင်မိကလေးကရွာကိုအကဲခတ်လာခဲ့တာကြည့်ရတာဒီရွာမှာအုံလန်းကောင်တစ်ကောင်ရှိနေပုံပဲဟုတ်တယ်ဆရာအဲ့ဒီတန်းနိုင်ရဲ့အဖေဥစိန်တန်းကအုံလန်းမို့ဒီရွာလုံးကဖယ်ကျင်ထားတာပါဆရာဂူကိစ္စကလည်းသူ့လက်ချက်ဆိုတာကျုပ်သိနေတယ်ဆရာခဏနေတော့ထုံးအောင်မှရောက်လာပါတယ်ကဲဘာမှစိတ်မပူပါနဲ့ကျုပ်ရောက်လာပြီပဲ
ကျုပ်ကြည့်ရတော့တော့ခမားတို့ရဲ့ channel မှာခမားတို့သမီးကိုထိခိုက်စေနိုင်တဲ့အရာတစ်ခုခုရောက်နေတယ်။သေလောက်အောင်တော့မဟုတ်ပါဘူး။ဒီတော့အဲ့ဒါကိုရှာဖို့အတွက်ကျုပ်စံတန်းတန်းတစ်ဆုပ်လောက်လိုတယ်ဗျ။ရမယ်ဆရာရပါမယ်။ဦးတလာပြောသည့်အတိုင်းပဲချက်ချင်းရခဲ့ပါတယ်။စံကိုရတော့ဆရာလေးညိုကလက်ထဲဆုပ်ကင်ကပဇန်းနာတည်ထားလိုက်ပြီးမျက်လုံးမိတ်ကပဇန်းမှလည်းသားမလူတို့နားမလည်နိုင်တော့အရာတစ်ခုကိုတိုးတိုးယူပြီးခဏကြာမှတော့ဂျုံးအောင်ဟာဆံကိုယူစီကအိမ်ပတ်ပတ်လေဟာချဲခိုင်းလိုက်ပြီးအသေးချာကြည့်ထားရန်မှာကြားထားလိုက်ပါတယ်ထုံးအောင်လဲဆရာလေးညုံမာတီတိုင်းလို့တော့ဟိုတစဒီတစချဲထားသောဆံများကဂျုံးအောင်နဲ့နေဝဲဖြူရဲ့အင်ကဲကောင်းရင်တက်တက်တွင်ဆံသေးများခုံမိစုနေတာကိုထိုးဆန်းအံဩစွာတွေးလိုက်ရပါတယ်ထိုချိန်မှာဆရာလေးညုံကထိုးနေရကိုတူးခိုင်းလိုက်၍ထိုးအောင်လဲတူးကြည့်တော့စိတ်ဆိုးဟန်ဖြစ်နေသောရမင်းရုပ်တရုပ်ကိုတွေးလိုက်ရပါတော့တယ်ကိုထိုးအောင်ဒီရမင်းရုပ်ကိုချမ်းမြေထွက်ပြီးမီးရှို့ပစ်လိုက်ဟုတ်ကဲ့ပါဆရာခဏကြာတော့ထိုးအောင်မောဟိုက်ခါရောက်လာပြီးဆရာဆရာရမင်းရုပ်ကမီးမလောင်မှုဖြစ်နေတယ်ဇောနာကကျုပ်မီးရှို့လိုက်မယ်လို့တော့အော်တန်လိုလိုအတန်တခုကြားလိုက်ရတယ်ဆရာပြီးလဲပြီးတော့ရမင်းရုပ်ကအိမ်ခေါင်မိုးပေါ်ပြန်ထက်သွားတယ်ဘလို့လုံးကြမလဲဆရာဥသာလာတို့လင်မယားကအံဩတုံလုံးနေကြပါမယ်ဆရာလေးညို့ကတော့အေးလူလူပင်ရှိနေခဲ့ပါတယ်ဘာမှမပူနဲ့အဲ့ဒါဟိုသားဖကသူတို့အရင်နှိမ့်တော်မှာတီးလို့လုံနေတာပဲထုံးအောင်ခမရကျုပ်ကိုတခုခုညီလက်အဲ့လိုပြောပြီးလွယ်အိတ်ထဲမှာကြေးမောင်းငယ်တခုကိုထုတ်ပြီးထွန်းအောင်ဟာပေးလိုက်ပါတယ်ထွန်းအောင်ကျုပ်ဂါထာဆက်ရထားနဲ့ခမရဒီကျေးမောင်းကိုနာနာသာထုကျုပ်ကရက်လုံးမပြောမချင်းမရက်နဲ့နော်ဒါကတိတ်ထိတင်ထားတဲ့ကျေးမောင်းဝယ်ဘယ်နာနာဘာဝမှမခံနိုင်သလိုသူတို့ကိုစေခိုင်းသူတွေလည်းမခံနိုင်ဘူးအဲ့လိုပြောကဖျားကိုဦးချထမင်ခွေထိုင်ပြီးလက်အုပ်ချီမိုးလျက်ဂါထာဆက်ရပါတော့တယ်ထို့အခါမှာတော့အိမ်ခေါင်မိုးပေါ်မှာစုညာပေါက်ခွဲတန်တချို့ထွက်ပေါ်လာပြီးတုံမိုးများခွာကြတော့မလို့တောင်ထင်ရပါတယ်တဖြည်းဖြည်းဆရာလေးညိုရဲ့ဂါထာရွတ်တန်ကျဲလောင်လာသလိုထွန်းအောင်ရဲ့ခြေမောင်ထုတန်ကလည်းပုံမူကျဲလောင်လာပါတယ်ထို့တူအိမ်ခေါင်မိုးပေါ်မှာလည်းမျိုးသမီးတယောက်ဤမချိမဆန့်အော်ဟဲတန်ကိုကြားရပြီးခဏကြာမှပဲရမင်းရုပ်ပြုတ်ကျလာပါတော့တယ်ထွန်းအောင်ရပြီရက်တော့ဒီတခါဆရာလေးညိုကိုယ်တိုင်ရမင်းရုပ်ကိုကောက်ကင်ကချမ်းမြေထွက်ပြီးမီးရှို့လိုက်တော့ရမင်းရုပ်ထဲမှာသွေးများဆီးထွက်လာသည်ကိုထူးဆန်းစွာတွေးလိုက်ရပါတော့တယ်။ကဲကုစုံနှင်းမွေဖြူမှာဘာအနေမှမရှိတော့ဘူး။ဒါပေမဲ့ဟိုသားဖကတော့ကိုယ့်အတက်နဲ့ကိုဆူပြီးဆွစ်ဆစ်ခုံနေလောက်ပြီ။ကိုထုံးအောင်ရော့ဒီချီကိုနှင်းမွေဖြူရဲ့လက်မှာခြေထားလိုက်။အဲ့လိုပြောပြီးခြေဖြူတစ်စုပ်ကိုပေးလိုက်ပါတော့တယ်။နောက်တစ်နေ့ဆရာလေးညို့ပြန်တော့မလို့ဥတာလာတို့ကိုနှုတ်ဆက်နေတော့မှာပဲဟဲ့ကောင်ဆရာဆိုတဲ့ကောင်ထွက်ခဲ့စမ်းခုထွက်ခဲ့စမ်းရုတ်တရက်ပေါ်ထားလာတော့အတန်းကြောင့်အားလုံးရဲ့အကြီးကဆရာလင်းညို့စီတို့ကြားထုတ်လာခဲ့ပါတယ်ဥတာလာနဲ့ဒေါ်ဝါတို့ကမျက်စိမျက်နှာပြက်လို့ဆရာလင်းညို့ကတော့ကိစ္စမရှိပါဘူးပြောပြီးထွက်လာခဲ့ပါတယ်ဥတာလာတို့ကဆရာလင်းညို့အတွက်စိုးရင်ထိတ်လန့်နေကြပါတယ်ဘာကြောင့်လဲဆိုတော့ချမ်းမြေမှာဓာရှိတချောင်းကင်ကရက်နေတော့တန်းနိုင်ကိုမေးတွေ့လိုက်ရတော့ကြောင့်ဖြစ်ပါတယ်။တန်းနိုင်ထင်တယ်။ဆရာလင်းညိုကစီးကျူပြောဆိုလိုက်ပါတယ်။ဟုတ်တယ်ကျုပ်ကတန်းနိုင်ပဲ။ခမရကျုပ်ရဲ့အခြေအမှဝင်မရှုပ်တာကောင်းမယ်နော်။သူစကားကိုကြားတော့ဆရာလင်းညိုပြုံးမိသွားပါတယ်။ဒီမှာတန်းနိုင်ခမရရဲ့အဖေရဲ့မကောင်းတဲ့ပညာနဲ့ဗတိယာတိုက်ဖိုင်းမှုကြံနေတာကိုအချစ်လို့ခေါင်းဆိုင်မတက်ချင်စမ်းပါနဲ့ဗျာ။ခမရကဒါကိုအချစ်လို့ခေါ်ခြင်းသေးတာလား။အိုးဘာပဲဖြစ်ဖြစ်ကျုပ်ဂွေးမဆိုင်ဘူး။ကျုပ်ဂွေးဆိုင်တာနှဲဝက်ဖြူကိုပိုင်ဆိုင်ရဖို့ပဲ။အဲ့ဒီအတွက်လူတားရမယ်ဆိုလဲကျုပ်ဝင်လေးမှမဟုတ်ဘူး။တန်းနိုင်ခမရတိတ်အတ္တကြီးလုံးမလား။နှဲဝက်ဖြူအတွက်ရောတရားတယ်လို့ခမရထင်နေတာလား။ဓမ္မဆရာကောင်ကျုပ်ပြောပြီးပြီပဲ။ကျုပ်ဂွေးမဆိုင်ဘူး။ကိုချစ်မြတ်နိုးတဲ့အရာကိုဆုံးရှုံးလိုက်ရတဲ့ဝေဒနာကဘလို့လဲဆိုတာ
จ้าก็คงจะได้ยังขมยาเจ้ากูดีโลเปียงขมยาซ่องช่องมูหลูล่ะอะดิเวทนาริโอขมยาคันซาวูหลูล่ะตาไหนมาเปียงเนดอซาจองหนีเยนี่เดตู้เยเมลองอสงมาแย่เยเมียต้วยล้องขูลาแกบาเดเสียกองขมยากูจ้าตะคูเปียวแกเมเนม่วนผิวกูย้ายอยู่ไหนมูจ้าสะโจ้ซาเนอูมาเบเออะดิจั่วโจ้เยแล้มาชีเดအမိုက်တွေကိုရှင်းပြဖို့အတွက်ကျုပ်နှစ်ခါစဉ်းစားမှမဟုတ်ဘူးဆိုတာခမရသဘောပေါက်တာအဲ့လိုပြောပြီးတောက်တစ်ချက်ခောက်ကခြာကလေးလှက်ထွက်သွားပါတော့တယ်နှွေးရဲ့ပူပင်းလာတဲ့တံကိုအန်တုကဖုံထောင်းထောင်းထားနေတဲ့မိသားလမ်းပေါ်မှာတရွေ့ရွေ့ပြေးသွားနေတာကတောင်းမီကားလေးတစ်စီးပင်ဖြစ်ပါတယ်ထိုကားပေါ်မှာကမောင်းသူပါဝင်လူလေးယောက်လိုက်ပါဆင်းနေလာပါတယ်ထို့တွင်တယောက်ဤမျက်နှာကတော့ခါပူနေနဲ့ပြင်းနေနေပြီတယောက်ကတော့ထင်းငိမ့်စွာထိုင်နေခဲ့ပါလေနောက်တယောက်ကသွားလို့ရအမြန်ရောက်ဖို့ဆူတောင်းနေတဲ့ကျွန်တော်ကိုယ်တိုင်ပဲဖြစ်ပါလေမနက်9နာရီတည်းကကားစီးလာတာနေ့လယ်တနာရီတောင်ထိုးနေပြီဖြစ်ပါလေကားကလိုရမရောက်သေးတာကြောင့်တကူလုံးလဲငန်းချီနေပြီဖြစ်ပါလေကားပေါ်ကနေပြီးဘေးပတ်ဝန်းကျင်ကိုလှမ်းကြည့်ပြန်တော့လဲတဖိဖိတောက်နေတဲ့လေးရောင်ကြီးကြီးကလဲလို့ဘာမှမတွေ့ရပါလမ်းသွားလမ်းလာတွေတွေ့လို့တွေ့ညာကြည့်ပါတော့လဲလူမပြောနဲ့ခွေးတကောင်ကြောင်လုံးမီးမှမတွေ့ရပါကဲကိုထုံးအောင်ဒီတစ်ခါကဘလို့ဖြစ်ပြန်ပြီလဲတည်ငြိမ်စွာထိုင်နေတဲ့ကျွန်တော်ဆရာလေးညိုကတောခတဲ့ကိုထုံးအောင်ကိုမေးလိုက်ချင်းဖြစ်ပါတယ်ကိုထုံးအောင်ရဲ့မျက်နှာကတောခအဘူရာသူဥအဘူကြောင့်လားမသိမျက်လုံးများညည်းရဲနေပြီမျက်နှာတစ်ခုလုံးလဲရောင်ကိုင်းနေပါတယ်ဆရာရယ်ဆရာပြန်သွားပြီခရဲကအရာအလုံးပုံမှန်ပါပဲကျုံမိမကလည်းဆရာပေးထားတဲ့လက်ဖွဲ့အဆောင်ကိုမြဲစည်းထားပါတယ်ဒါပေမဲ့ဗျာ3-4လလောက်ကြာတော့နှွေးဝှက်ဖီဝဲဘိုက်ကတိတိတတကြီးဖောင်းကျလာတယ်ဗျပထမတော့ကိုဝင်ရှိနေတယ်ထင်လို့အကုန်လုံးဝမ်းသာနေကြတာနောက်တော့မှဘိုက်ကပုံမှန်မဟုတ်တာကိုတီးလိုက်ရတော့တယ်ဗျတော့ကတဲ့ကိုထုံးအောင်ကဝုံမဲမဲမျက်နှာနဲ့ပြောနေရှာပါတယ်နင်းဝှက်ဖြူရဲ့ဘိုက်ကိုအရက်သေးကလက်တယ်နဲ့ပြကြည့်တော့လဲလက်တယ်ကပြောတယ်နင်းဖွင့်ကိုဝင်ရှိနေတာမဟုတ်ဘူးတဲ့ဒါမဲ့ဗျာကိုထုံးအောင်ဆမပြောပဲတိတ်သွားပါတယ်ဟုတ်ပြီကိုထုံးအောင်ဟိုသားဘရဲ့အချင်းတွေကဘာထုတ်သေးလဲဆရာလေးညိုကတန်းနိုင်တို့သားဘကိုရွရွရွမေးမြန်းလိုက်ပါတယ်ဆရာကစကားလမ်းလွှဲလိုက်တာကိုကျွန်တော်ကောင်းကောင်းသဘောပေါက်တာပေါ့ဗျာကိုထုံးအောင်စိတ်ကြလာတော့မျက်ရည်ကိုတုတ်ခါထူးတယ်ဆရာထူးတယ်ဆရာပြန်တော့လို့နေ့ရက်3ရက်ပဲကြာတယ်တန်းနိုင်ရဲ့အဖေတေတော့တာပဲကြားတာတော့သွေးရလို့တေတာတဲ့ကိုတက်နဲ့ကိုဆူးတာပဲသူ့ဖေတေကလေးကတန်းနိုင်လဲအေးစစေလောက်ကင်စားတော့နေတာတော့တွေ့တယ်ဆရာထုံးအောင်ကိုထုံးအောင်ခမရအောင်လန်းတွေကိုအထင်မသိနဲ့သူတို့ကသူတို့လိုချင်တာကိုရဖို့ဟန်ဆောင်တဲ့နေရာမှာဘသူမှလိုက်မမိနိုင်အောင်တော်ရတယ်ကျွန်တော်ကတော့ဘာမှဝင်ပြောပဲတိတ်တိတ်ကလေးသာနားထောင်နေလိုက်ပါတယ်ဟုတ်ပြီကိုထွန်းခမရရဲ့မိန်းမနောက်ထပ်ထူးခြားတာတွေလုပ်သေးလားဆရာလေးညိုရဲ့စကားကိုကိုထွန်းချက်ချင်းမဖြေသေးပဲကားဆရာကိုကြည့်လိုက်ပါတယ်နောက်ကြည့်မှန်ကနေမြင်တော့ကားဆရာကနောက်လှည့်ကြည့်တော့ဆရာလေးညုံနဲ့မျက်လုံးချင်းစုံသွားပါတယ်ထိုကားကားဆရာကနှင်းဖွင့်ပြွေးမောင်ဝန်းခွဲကြော်ထက်ပါဟုမိတ်ဆက်လိုက်ပါတယ်ကိုထုံးအောင်ကျုပ်ကိုအမှန်တိုင်းပြောပြမှခမရဲ့မိန်းမကိုဘလို့ကယ်ရမလဲကျုပ်သိမှာဒီတော့ဘာမှလှုပ်ဝက်မနေနဲ့ပြောစရာရှိတာသာပြောပါဟုတ်ပြီလားဟုတ်ခဲ့ပါဆရာကျုံမင်းမနှင်းဖွင့်ပြူလေအသားစိမ်း၅စိမ်းတွေကိုပဲစားတော့တယ်တခြားဘာမှမစားတော့ဘူးပြီးတော့အမေရန်ဘိုက်စာနေတဲ့ကြီးအော်ဟစ်နေတယ်ဆရာနှင်းမွေးဘိုက်စာလာပြီဆိုရင်ဘိုက်ကိုလက်နဲ့ရဲချမ်းကုတ်ထော်တာပဲဆရာကျုံမင်းမကိုကယ်ပေးပါအောင်ဆရာရဲ့ကိုထုံးအောင်မှပြောရင်ငိုပါတော့တယ်ကိုထုံးအောင်ခမရဘာမှစိတ်မဝူနဲ့တော့ခမရရဲ့မိန်းမဘာဖြစ်နေလဲဆိုတာကျုပ်ခံမမ်းမိပြီဟုတ်ပြီလားစိတ်မပူတော့နဲ့ကျုပ်အစွမ်းကုန်စူးစမ်းကယ်ပေးမှာပါနေ့လယ်2နာရီကျော်မှကိုထုံးအောင်တို့ရွာတို့ရောက်လာပါတော့တယ်ကျွန်တော်တို့ရောက်သွားတော့
nemu phyu mi ba na ba ga wan tha a ya chu so ja ba de sia le nyu ga do thong san a dai yauk tha ne phya kan ko twa bi phya shi ko ba de pi ma nemu phyu a chin ni ko twa chi khe ba de thu chain ma nemu phyu ga nei chai swa aim mo ja ni li ba de to do tu ma ye bai ga a sat ma dan mo mawk ni ba de sia le nyu ga nemu phyu a chin ni ko khan lan lan ga ni chi bi ဥတာလာတို့လင်းမယားကိုနှင်းဝင့်ဖြူနိုးလာလျင်သူစားကျင်တာကိုကျွေးလိုက်ဟုမှာကြပြီကျွန်တော်ကိုလည်းနှင်းဝင့်ဖြူကိုအသေးချစောင့်ကြည့်ထားရန်မှာကြခဲ့ပါတယ်ဆရာကိုတိုင်ကတော့ကိုထုံးအောင်နဲ့အတူအိမ်မထွက်သွားပါတယ်ဘယ်သွားမလဲဆိုတာတော့မပြောခဲ့ပါဆရာလေးညို့ထွက်သွားပြီးသိမ့်မကြပါဘူးနှင်းဝင့်ဖြူနိုးလာပါတော့တယ်နိုးလဲလာရောဘိုက်စားတယ်ဘိုက်စားတယ်အသားကျွေးပါအသားကျွေးပါမဲသားပဲစားကျင်တယ်ဟုစို့ဩကဘိုက်ကိုလမ်းနဲ့ဒရဂျန်ကောက်ချစ်ပါတော့တယ်။သူမရဲ့ပုံစံကသပင်တွေလဲဖွာကျင်းနေကမျက်နှာဟာလဲကြောက်စရာကောင်းနေပါတယ်။ဒီမှာကျွန်တော်တခုတတိထားမိတာကနှင်းမွေဖြူပဇက်ဟားလိုက်တာနဲ့နန်းလိုက်တဲ့အပုံးနံဗျာ။ဩကလီတောင်ဆန်းနေ။နှင်းမွေဖြူကတော့ကျွန်တော်ကိုမြင်လဲမြင်ရောနေရဲနေတဲ့မျက်လုံးအစုံနဲ့ကျွန်တော်ကိုစားတော့မလို့လို့ဝါတော့မလို့လို့ကြည့်နေတာဗျာ။ကျွန်တော်ဆိုခန္ဓာကိုယ်တစ်ခုလုံးဖျံကနေဖြစ်ကစက်သိမ်းထသွားပါတယ်ဓမ္မတယ်နှင်းမွင့်ဖြူကကြည့်အောင်နေမဟုတ်တော့ပဲလက်နှစ်ဖက်ကိုရှေ့သို့ထုတ်ကကျွန်တော်စီကိုလာတော့မလို့ကုန်းကွာထလာပါတယ်ကျွန်တော်လည်းကြောက်လန့်ပြီးထွက်ပြေးမယ်လို့တော့ရေခွက်တစ်ခွက်နဲ့မဲသားစိမ်းတွေကိုထည့်ထားတဲ့ပကံကိုကင်ကဝင်လာတယ်ဗျအဲ့ဒီအချိန်မှာနှင်းမွင့်ဖြူကဟီဟာရေပြီးလွှားကနေခုံကဥတာလာလက်ထဲမှာပကံကိုလှုပ်ပြီးအမဲသားစိမ်းတွေကိုအားရပါးရစားတော့တာပဲဒီတွေကတော့မရတော့ဘူးဗျကျွန်တော်တော့အန်ချပါတော့တယ်ကျွန်တော်ထင်တော့မဲသားကတပိတ်တာနေပါဗျအဲ့ဒါကိုနှင်းဝင့်ဖြူကတခဏလေးနဲ့ပြိတ်ခနဲ့ကုန်အောင်စားဖြစ်တာဗျဒါတော့မဝါသေးဘူးထင်ပါရဲ့ဗျပကံမှာပေးချနေတာကိုရှာနဲ့ရက်သေးတာဗျပြီးလဲပြီးရောအေးရပေါ်တက်ခါတခေါခေါနဲ့အိတ်တော်တာပဲဗျို့ဥတာလာတို့လင်မယားကဘာအနမ်းမှနမ်းမုံမရပါပဲကျွန်တော်ကတော့အပုံးနဲ့နမ်းလုံးလုံးအန်နေသားမှခဏခဏပဲဗျို့ခဏကြာတော့ဆရာလင်းညုံနဲ့ကိုထုံးအောင်တို့ရောက်လာကြပါတယ်ပြီးတော့ဆရာလင်းညုံရဲ့လက်ထဲမှာရေဘူးတစ်ခုကင်ထားတာကိုလည်းတွေးလိုက်ရပါတယ်ဆရာလင်းညုံဘူးလေးကိုကင်ပြီးဖျားကန်းတို့ရောက်လဲရောက်ရောနှင်းမဖြူအေးရကဘုံကနေထကဟုတ်တော့တာပဲဗျအဖေမေသမီးကိုကယ်ပါအောင်သမီးကိုကယ်ပါအောင်သမီးကိုတတ်ဖို့လာနေတာသမီးကိုကယ်ပါအောင်အဲ့ဒီလူကသမီးကိုတတ်ဖို့လာနေတာနှင်းမွေဖြူအော်ရနေတယ်လို့ထွက်ပြေးမလို့ပါလုံနေ၍ကျွန်တော်နဲ့ကိုထုံးအောင်ကအခန်းတကနာရက်လိုက်ရပါတယ်ကိုသာလာနဲ့ဒေါ်ဝမခင်ကလည်းခေါင်းရင်းပတင်းမှရက်လိုက်ကြပါတယ်ထိုချိန်ဆရာလင်းညိုလည်းခန္ဓာရောင်းနေနေပြီဖြစ်ပါတယ်နှင်းမွေဖြူကပြေးပေါက်မရှိတော့တာကိုတည်သွားတော့လက်နှစ်ဖက်ကိုကျမ်းပင်မှာထောက်ကတဟီတဟားနဲ့ရေပါတော့တယ်ထို့ကဆရာလင်းညိုရဲ့လက်ထဲကင်ထားသောရေဘူးထဲမှရေများစုပွက်တော့မလို့ဖြစ်လာတာကိုထူးဆန်းစွာမြင်တွေ့လိုက်ရပါတယ်ဆရာလင်းညိုကဖမ်းချုပ်လိုက်ကြဟုမျက်ရည်ပြ၍ကျွန်တော်အပါဝင်အားလုံးကဝိုင်းပြီးဖမ်းချုပ်တော့ပထမတော့အလွယ်တကူဖမ်းမရပါမယ်။နှင်းမွေဖြူကပြေးပေါက်မရှိဖြစ်နေ၍အာမတန်တော့ကြောင့်မန်လျှော့လိုက်ရတော့သဘောရှိနေပါတယ်။ဒါတော့သူမတစ်ခါယုံနိုင်သူမရဲ့လက်နှစ်ဖက်ကိုချုပ်ထားတဲ့ကျွန်တော်ကရွေ့ရွေ့ပြီးပါသွားလေးတယ်။ဆရာလင်းညုတ်ကနှင်းမွေဖြူရဲ့ပါးနှစ်ဖက်ကိုလက်နဲ့ညက်ကပါးစပ်ဖွင့်အောင်လှုပ်လိုက်တော့တယ်။ဒါတော့နှင်းမွေဖြူကပါးစပ်ကိုလုံးဝမဟပဲအန်ကိုကြိတ်ထားသေးပါတယ်။တတော်လေးကြာမှာမဆန်အနှဲငယ်ဟလာပါတယ်ဆရာလင်းညုံလဲရေဝူးတဲ့ကရေကိုအတင်တိုက်တော့တာပဲဗျရေတဝက်လောက်ဝင်တော့နှင်းမွေဖြူငြိမ်သွားပါတယ်ကျွန်တော်တို့လဲဖမ်းချုပ်ထားတာကိုလွှတ်လိုက်ပါတယ်ထွန်းအောင်ရေမင်းမဆက်မဲ့အရာတစ်ခုယူခဲကွက်ဆရာလင်းညုံကထိုးထိုးအော်ပြောလိုက်တော့ထွန်းအောင်လဲအခန်းတွင်းမှာချက်ချင်းပြေးထွက်သွားပြီးအသည့်ဆက်ဆက်အိုးတလုံးကိုယူလာခဲ့ပါတယ်ဆရာလင်းညုံကထိုးအိုးကိုဖြိုနှင်းပွင့်ရဲ့အရှိတက်တက်မှာခြားထားပေးလိုက်ပါတယ်ထိုးကနှင်းမွေမျိုးတယောက်အ
အတန်ဆိုးကြီးနဲ့နာနာချင်းချင်းအော်ဟစ်ခါဘိုက်ကိုဒရချန်ကုတ်ချစ်ပါတော့တယ်ထိုအချိန်မှာအားလုံးမြင်တွေ့ရရတော့အန်ဩစရာကနှင်းဝက်ဖြူရဲ့ဘိုက်ကြောတွေကညုံမဲလာပြီးဘိုက်ထဲမှာဟိုဘက်ဒီဘက်ယူလျားနေတဲ့ຢາတစ်ခုတွင်တွေ့လိုက်ကြရပါတယ်ပြီးတာနဲ့တော့အန်မာတော့တယ်အဲ့တော့မှအပေါင်းနှံကပိုဆိုးလာကကျွန်တော်ပါအန်မိပါတော့တယ်ဗျာနှင်းဝက်ဖြူအန်လိုက်ဒီမှာကကိုထုံးအောင်ယူလာခဲ့တော့အိုးနဲ့ပြေးလို့နေပါဖြစ်သွားပါတယ်။ကုံလုံးပေါ့ပွားနေတဲ့မဲသားတွေဖြစ်ပြီးကုံလုံးအနှံ့ရောင်ဖြစ်နေကြပါတယ်။နောက်ဆုံးတစ်ခေါက်မှကမဲသားစိမ့်တုံးကထွက်လာပြီးအိုးထဲမှာကြပဲချော်ထော်သွားတာကြောင့်ကျမ်းမြေပေါ်တွင်တရှိသည့်အလားထွန့်ထွန့်လူးလိမ့်နေတာကိုအန်အောတုံလုံးဖွဲရမြင်တွေ့လိုက်ရပါတော့တယ်။ကဲတွေ့ကြလား။အဲ့ဒါအပင်းတိုက်ထားတာပဲ။အဲ့ဒါကိုအပင်းလို့ခေါ်တယ်။တတော်ကိုယုံညံ့တဲ့ပညာတမျိုးပေါ့ကဲကိုထုံးအောင်ဒီအရွေအကုန်လုံးကိုရွာပြင်ဘက်မှာကျင်းနဲ့နဲ့တူပြီးမြုပ်လိုက်ပြီးတော့နှဲမွေးဖြူဘေးကင်းသွားပါပြီထိုကမှဥဒလာတို့စီမှာဝမ်းသာအပင်ကိုမြင်တွေ့လိုက်ရပါတော့တယ်ထိုချိန်၌ကနှဲမွေးဖြူအိပ်ရာထဲလဲနေပြီးဒုံမခင်ကရေစုပ်ဝင်းနဲ့သမီးဖြစ်သူရဲ့ကိုကိုပုတ်တိုက်ပေးနေပါတယ်ဆရာလင်းညိုကတော့ကျွန်တော်ကိုကြည့်ကထူးမြန်ဒီတကားတော့တားနိုင်တဲ့ကတပွဲတလန်အကဲစားရတော့မယ်ထင်တယ်ကွအဲ့လိုပြောလိုက်ပါတော့တယ်ဒါပေညာလူကြီးတိတ်ချင်ကျွန်တော်နဲ့ဆရာလင်းညို့တို့တားနိုင်ရဲ့အိမ်နဲ့မနီးမဝေးလေကွင်းပင်သို့ရောက်ရှိနေပါတယ်ဥတာလာတို့ကိုခေါ်လိုက်ရင်စိတ်မထိန်နိုင်ပဲတားနိုင်ကိုခုခုလှုပ်လိုက်မှာကိုစိုးရိမ်နေတဲ့အတွက်ဆရာဘဲနှစ်ယောက်သာထွက်လာခဲ့ကြပါတယ်ပညာတဲ့နှစ်ယောက်ပညာပြိုင်တဲ့ကိုမြိုက်မြကိုတွေ့ကြုံရတော့မှမဟုတ်ကျွန်တော်လဲစိတ်လှရှားသလိုကြောက်လဲကြောက်နေမိပါတယ်ကျွန်တော်တို့ရောက်တော့တန်းနိုင်ကြိုဆောင်နေတာကိုတွေ့မြင်လိုက်ရပါတယ်ဩရောက်လာပြီကိုဆရာကောင်ငါမင်းကိုငါလမ်းမှာဝင်မရှုပ်ဖို့ပြောထားတယ်နော်ပြီးမှငါကိုအဆိုးမဆုံနဲ့တွေ့တွေ့ချင်းစူးနဲ့ထွင်းသလိုတန်းနိုင်ကရန်စကားဆိုပါတယ်ဒါပေမဲ့ဆရာလင်းညိုကဘာမှပြန်မပြောပဲကျွန်တော်ကိုမြည်ကြီးနေတဲ့နေရာတစ်ခုမှာတမိန်ငွေထိုင်ခိုင်းလိုက်ပြီးထူးမြတ်မျက်လုံးခဏမိတ်တာအဲ့လိုပြော၍ကျွန်တော်လည်းမျက်လုံးမိတ်ထားလိုက်ပါတယ်ခဏကြာတော့မျက်လုံးဖွင့်ခိုင်းပြီးသူ့လွယ်ရေးထဲမှာကြေးမောင်းငယ်တစ်ခုကိုထုတ်ပေးကထူးမြတ်ငါမင်းကိုစီတားထားလိုက်တာမင်းစီဘယ်နာနာဘာဝဘယ်တရေတစီမှလာရဲကဲရဲမှမဟုတ်တော့ဘူးပြီးတော့ငါကထုလို့ပြောတာနဲ့ကြေးမောင်းကိုနာနာတာထုငါကရက်လို့မပြောမချင်းမရက်နဲ့နော်ပြီးတော့ငါမခေါ်ပဲဒီနေရာကတဖွားမှမရွှေ့နဲ့ဟုတ်ပြီလားဆရာလင်းညို့ကျွန်တော်ကိုမှားစရာရှိတာမှားနေတော့မှာပဲကျွဲတကောင်ကြီးတဖူဖူနာမုတ်တံကိုကြားလိုက်ရပါတော့တယ်အကောင်တဲကူကမမြင်ရပါထိုချိန်တွင်တန်းနိုင်ကကျွန်တော်တို့နဲ့ဝါးတပြန်ကျော်ကော်ဝင်းတွင်ရှိနေပြီဆရာလင်းညို့ကကျွန်တော်နဲ့ခလလန်းတို့တက်သွားပါတယ်ဟာဟာဟာဆရာကောင်ငါမင်းကိုကြိုတတိပေးထားတယ်နော်ပြီးမှငါ့ကိုအနိုင်ကျင့်တယ်မပြောနဲ့မင်းတို့ဆရာတပည့်နေရာလုံးကိုမနာကျင်စီပဲငါစသိမ့်ပေးမယ်တန်းနိုင်ကကြွားလုံးထုတ်ကသဘောကျစွာရင်းနေပါတယ်ထိုချိန်ဆရာလင်းညိုသူ့အိတ်ထဲမှာဒီစုံတစ်ခုကိုနှိုက်ယူပြီးလက်လက်ပဲဖြင့်အုံမိုးကမမုံနေတာကိုမြင်လိုက်ရပါတယ်ခဏကြာတော့လဝါကိုဖျက်ကနေပေါ်ချထားလိုက်တော့ဘောင်းဆိုပြီးကြားရင်တန်ထွက်ပေါ်လာ၍ကျွန်တော်ကြသိန်းတစ်ဖက်မှထက်ကဖျားတနေမိပါတယ်အကောင်အထည်မမြင်ရပဲညီနေတဲ့တစ်ဖက်ကကြားရင်တန်တစ်ဖက်ကကျွမ်းနာမုံတန်တို့ကြောင့်ကျွန်တော်မှချောင်းလန့်ကချွေးများပင်ဆိုရွှဲလာပါတယ်ဆရာကောင်မင်းကဘယ်ဆိုးလို့လဲကဲပြောနေကြတယ်အဖေသားကြီးရေအဲ့ကောင်လေးကိုဇက်သိမ်းပေးလိုက်စမ်းတန်းလိုက်မှာထိုးထိုးပြောပြီးတဖြောင်းဖြောင်းနဲ့လက်ခုပ်ဒီးလိုက်ပါတယ်ထိုးချင်းတွင်အကောင်ထဲမမြင်ရပဲလေကွင်းပင်တွင်ဖုံတထောင်ထောင်ထားလာပါတယ်ကျွဲတကောင်ဤနားကျင်စွာအော်ရတန်နဲ့ကြားတကောင်ဤမန်မဲတန်တို့ကကြောက်ခမလေးလေးထွက်ပေါ်လာပါတယ်ခဏနေတော့ဆရာလင်းညို့ကသူ့မြန့်ချင်းမောင်ထူတော်ဟုအော်ပြော၍ကျွန်တော်လဲချောင်းချောင်းနဲ့ထူးထဲလိုက်ပါတော့တယ်
ချင်းမောင်းတန်ပထမချိန်မိသောအတိုင်းအဆုံးတွင်ကျွဲမိတန်တိတ်သွားပြီးကြားဟင်းတန်ကိုပဲကြားရပါတော့တယ်ထို့ကတန်းနိုင်ကဆရာကောင်ခမရကဒီလိုကိုဒါဆိုရင်တော့ကျုပ်လည်းမတတ်ညာတော့ဘူးအဲ့လိုပြောပြီးလက်ကိုညီမြအောင်ဆန်တန်းကဗစက်ကိုလည်းဟာထားပါတယ်ထို့ချိန်တိုင်းဆရာလေးညို့ကဗစက်ကိုမဟာထားပေမဲ့လက်တစ်ဖက်ကိုတော့ဆန်တန်းထားပါတယ်ကျွန်တော်လည်းကြေးမောင်းကိုထူရင်ဆရာလေးညို့နဲ့တန်းနိုင်တို့ကိုမျက်တောင်မကပဲကြည့်နေမိပါတယ်ထို့ကမှပင်ဟုံးဆိုပြီးတန်းနိုင်ဗစက်မှအနီရောင်တောက်တော့မီးလုံးတလုံးထွက်လာပြီးဆရာလင်းညို့ဘက်မှအဝါရင်ရောင်လဲနန်းလေးတစ်ခုထွက်ပေါ်လာပါတယ်။တားနိုင်ဘက်မှအနီရောင်မီးလုံးကဆရာလင်းညို့တက်တဲ့သူအလုံးလှိမ့်မှန်သွားဝင်ရောက်လာပင်မှဆရာလင်းညို့ရဲ့အဝါရင်ရောင်လဲနန်းကလေးကထိုးထက်ပိုလှိမ့်မှန်သွားအနီရောင်မီးလုံးကိုဖြုတ်ခွင်းပြီးတားနိုင်ရင်ကိုသွားမှန်၍တားနိုင်မှာနောက်သို့ရိုင်းနေသွားပါတယ်။အမေတန်းနိုင်ကိုရှင်ကိုပြထင်းကမစမနေရောင်မီးလုံးတွေထထုတ်ကဆရာလင်းညို့ကိုပြစ်ပြန်ပါတယ်ဆရာလင်းညို့လည်းအဝါရင်ရောင်လင်းနှန်းနေနဲ့ကပြန်ပါတယ်ဆရာလင်းညို့စီမအဝါရင်ရောင်လင်းနှန်းလေးကတန်းနိုင်ရဲ့နေရောင်မီးလုံးကိုဖောက်ခွင်းပြီးတန်းနိုင်ရေကိုထိသွားပြန်ပါတယ်ထို့သောအချိန်ချင်းထိမှန်တော့တန်းနိုင်မှာမထနိုင်တော့ပဲမြေကြီးပေါ်မှာမှောက်လဲကသွေးများပင်အံထုတ်ပါတော့တယ်ကျွန်တော်ကဆရာနှစ်ယောက်ကိုကြည့်ကကြေးမောင်းထုတ်ရင်ပင်မေ့နေမိပါတယ်တန်းနိုင်မထနိုင်တော့မှဆရာလင်းညို့တည်တော့ခါမှာတော့တန်းနိုင်စီတို့ဆရာလင်းညို့တဖြည်းဖြည်းချက်သွားခဲ့ပါတယ်ထိုခိုက်မှာပဲတန်းနိုင်ကကျွန်တော်ဘက်ကြည့်ကလက်ထဲမှာတစုံတစ်ခုနဲ့ဖြစ်ပေါက်တီကိုမြင်တွေ့လိုက်ရပါတယ်အဲ့ဒီချိန်မှာပဲရေကြီးတုံလောက်ကကျွန်တော်စီတို့ခုလာနေမှန်းသိလိုက်ပါတယ်။တုံခါတန်ကအလုံးလှင်းများစွာပင်ကျွန်တော်နဲ့နီးလာနေပါတယ်။ကျွန်တော်ကတော့လက်ထဲချင်းမောင်းကိုတစ်ဖက်ချင်းမောင်းထုတဲ့တစ်သားပိုင်းကိုတစ်ဖက်ကိုင်းကတုံလုံးနေမိ၍ချင်းမောင်းထုရန်မေးလျော့နေပြီးငါဘာလုပ်ရမလဲငါဘာလုပ်ရမလဲဟုတွေးနေမိပါတယ်။အတန်ကလည်းနီးတဲ့ထက်နီးလာနေပါပြီ။ထို့အချိန်တွင်ကြောက်လုံလုံခုန်နေတဲ့ကျွန်တော်နှလုံးခေါင်တန်ကတိုင်းသာကြားနေရပါတယ်ကျွန်တော်လဲကြေးမောင်းထူရန်လုံးဝသတိမရပဲဖြစ်ချင်ရာဖြစ်တော်ဟုတွေးကမျိုးလုံးမိထားလိုက်ပါတော့တယ်တုံခါတန်ကကျွန်တော်အနားရောက်မှာပဲကြားဟင်းတန်ထွက်ပေါ်လာပြီးဟုံးကနေဆိုပြီးတခုခုပြိုလဲတန်လဲထွက်ပေါ်လာပြီးလုံးဝတိတ်ဆိတ်သွားပါတော့တယ်ကျွန်တော်လဲမျိုးလုံးလေးအသာဖွင့်ကြည့်လိုက်တော့ကျွန်တော်ရှိတက်တက်မှာကြားနေတော့ကြားနဲ့ရုပ်ကလေးနဲ့ဘီပပလည်းတွင်လဲမိကိုလိုအငွေများထွက်နေတာကိုမြင်လိုက်ရပါတော့တယ်ထိုကမှဆရာလင်းညိုစီတာပေးထားခဲ့သည်ကိုသတိရပြီးကြေးမောင်ထုရမယ်သတိရသွားပါတယ်ထူးမြတ်ဂျီကိုလာခဲ့ပါအောင်ကဆရာလင်းညိုကကျွန်တော်ကိုလှမ်းခိုလိုက်ခြင်းပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မသွားရဲပါကျွန်တော်ကမြေကြီးတုံကောင်ပြေးလာတဲ့ဟာနဲ့တွေးမှဆိုတဲ့အတွေးကြောင့်ဝင်ဖြစ်ပါတယ်ထိုချင်းရကိုရိမ့်မိတော့ဆရာလင်းညို့ကဘာမှမဖြစ်ပါဘူးကွာရဲတာလာခဲ့ပါအဲ့လိုလှမ်းပြောလိုက်ပြီကျွန်တော်လဲမနေတာတော့ပဲဆရာစီတို့အပြေးလာခဲ့ပါတော့တယ်ထိုချင်းနိုင်ကတားနိုင်ခင်ဗျာသူရိုင်းတဲ့လဲနေနေပြီဖြစ်ပါတယ်ဒါပေမဲ့လဲသူကဇွဲမလျှော့သေးပဲမမ်းမုန်နေသေးပါတယ်တားနိုင်ခင်ဗျာလဲလျှော့လိုက်ပါတော့ခင်ဗျာကြုတ်ကိုဘလုံးမမနိုင်နိုင်ဘူးခမရဲ့ပညာရက်ကိုဆုံးလွန်ပြီးဘဝကိုအတိတ်ပဲရှိအောင်ချင့်တမ်းပါဆရာလင်းညိုရဲ့စကားကိုတန်းနိုင်ရင်နားမှာသူးညောင်တစ်ခုလို့ကြားလေသီလားမသိပါဆရာကောင်ခမရဲ့တနာကိူနာကိုကျုပ်မလိုချင်ဘူးကျုပ်ကိုတတ်ချင်တတ်လိုက်အဲ့လိုရန်စကားဆိုပါတော့တယ်တန်းနိုင်ခမရခေါင်းမမကျန်သားမှနဲ့ဗျာဒီမကောင်းတဲ့ပညာရက်ကိုဆုံးလွန်လိုက်ပါကျုပ်ကူညီနိုင်ပါတယ်ကျွန်တော်ဘာမှဝင်ပြောပဲနားထောင်နေလိုက်ပါတယ်ကျုပ်ပြောပြပြီပဲကျုပ်ခမရရဲ့ညာတာတနာမှုကိုမလိုချင်ဘူးကျုပ်လိုချင်တာနှင်းဝှက်ဖြူကိုဗျကျုပ်ပိုင်ဆိုင်ချင်တာနှင်းဝှက်ဖြူကိုပဲခမရကျုပ်ကိုနှင်းဝှက်ဖြူကိုရအောင်ကူညီပေးထိုင်လာပြော
ခမရကူညီပေးနိုင်ရင်ကျောက်ရဲ့ပညာရက်ကိုကူးချက်ချင်းဆွန့်လို့ပေးမယ်။တားနိုင်မှာပျော်ရင်သွေးရံပြန်ပါလေ။တားနိုင်ရဲ့စကားကြောင့်ဆရာလင်းညိုအကြက်ရိတ်သွားပါတယ်။ဒီတခါတော့ကျွန်တော်လဲမနေသာတော့ပဲဝင်ပြောရပါတော့တယ်။တားနိုင်ခမရနဲ့ကျုပ်ကဆုံးရှုံးရတဲ့ပုံစံချင်းမတူပေမယ့်ကျုပ်လဲကိုချစ်မြတ်လို့ရတဲ့သူကိုဆုံးရှုံးဘူးတယ်ဗျာ။အဲ့ဒါကဘလောက်နာကျင်လဲဆိုတာကျုပ်ကောင်းကောင်းကြီးသိပါတယ်ဗျာကျွန်တော်ဆုံးရှုံးမှုတဲ့တစုံတယောက်ကိုတတိယမိသွား၍နန်းငယ်ဝမ်းနေသွားသလိုဖြစ်သွားရပါတယ်တားနိုင်လဲဘာမှမပြောဘဲနားထောင်နေပါတယ်လူတိုင်းကအနည်းနဲ့များတော့ဆုံးရှုံးမှုကြတာပါပဲဒါပေမဲ့ဘဝကရှိနေသေးတော့ရှင်းဆက်ရအောင်မယ်လေဗျာဆုံးရှုံးမှုတဲ့အရာတွေကိုတွေးပြီးပူဆွေးနေလို့ရောကြိုးရှိမှလားဒီတော့ခမရရဲ့မကောင်းတဲ့ဒီပညာတွေကိုဆုံးလွတ်လိုက်ပါဗျာကျွန်တော်တောင်းဆိုပါတယ်ဒီတခါကျွန်တော်ပို့ပြီးဝမ်းထဲလာ၍ဆက်ပြောရမယ်အင်အားမရှိတော့ပါထို့ကတန်းနိုင်သဘောပေါက်သွားရည်လားမသိစစုံတစ်ခုကသူ့ကိုတုံးထုတ်လိုက်လေသည်လားမသိခြေတို့မှောက်လဲကဘောကနေအထုတ်လိုက်တော့ပါတယ်လက်ဆက်စွာစိမ့်လန်းနေသောကွန်ရတရားထက်ကြလာသည်ကိုထူးဆန်းစွာတွေးလိုက်ရပါတော့တယ်ကိုရမယခုမှအဖေမှခူးလာတဲ့သူပင်ဖြစ်နေခဲ့ပါတယ်ထိုခွင့်ရေးကိုစောင့်နေတော့ဆရာလင်းညိုကလည်းသူ့လွယ်အိတ်ထဲမှာရေဘူးငယ်တစ်ခုကိုထုတ်ပြီးကိုရပေါ်လောင်းထည့်လိုက်တော့လက်ဆက်နေတော့ကိုရစိတ်မှာဘုံနဲ့မိထထောက်ပါတော့တယ်ကိုရမိတောက်ချိန်တိုင်းမှာတော့မျိုးသမီးတယောက်ဤငါကျင်စွာအဟက်တန်ကိုထူးဆန်းစွာကြားလိုက်ရပါတော့တယ်တန်းနိုင်ခမရရဲ့အဖေပေးခဲ့တဲ့ပညာဘူးတောင်းကိုတော့ကျုပ်ဖြည့်ဆည်းပြီးပြီခုချိန်ကစပြီးရိုးသွားစွာလောက်ကင်စားတော့ပြီးဘွားကိုအထိပယ်ရှိရှိရှင်းတယ်မှာဖရာတရားကိုလည်းမမေ့ပါနဲ့ဆရာလင်းညိုဤစကားကိုတန်းနိုင်ဘာမှပြန်မပြောပဲငိုပါတော့တယ်ကျုပ်ကပြေပြေနေတဲ့အကောင်ပါဗျာဒါပေမဲ့နှင်းဝင်းဖြူကိုချင်းမိတဲ့နေရစားပြီးကျုပ်ဘွားမှာပြောဆိုတာဘာမှမသိတော့ဘူးဗျအဖေရှိတုန်းကအဖေအတွက်နင်းမွေဖေအတွက်ကျုပ်အသက်ရှင်ခဲ့တယ်အသက်ရှင်ရတာဒိဗေရှိခဲ့တယ်ခုကျုပ်မှာဘာမှမရှိတော့ဘူးဗျအဖေရောနင်းမွေဖေရောမရှိတော့ဘူးကျုပ်ဘသူအတွက်အသက်ရှင်ရမှာလဲဗျကျုပ်အသက်ရှင်ရတာကောဘာဒိဗေရှိတော့မှာလဲကျုပ်နင်းမွေဖေကိုပိုင်ဆိုင်ခြင်းခဲ့ရုံပါဗျသားနိုင်ကိုကြည့်ပြီးကျွန်တော်လဲမျက်ရည်ပြင်ဝဲလာခဲ့ပါတယ်။ဒါပေမဲ့လဲနှစ်သက်ပင်းရုံကလွဲပြီးဘာမှမတတ်နိုင်ခဲ့ပါ။သားနိုင်ကိုတွဲခေါ်ပြီးသူ့အိမ်အထိလိုက်ပုတ်ပေးလိုက်ပါတယ်။သူ့အိမ်မှာကအောင်လန်းပညာရဲ့ဤသုံးဆောင်များကိုများစွာပင်မြင်တွေ့ခဲ့ရပါတယ်။ကျွန်တော်တို့ပြန်ချိန်မှာလဲသားနိုင်ကိုလျက်ကြံနေခဲ့ပါတယ်။လမ်းတွေလဲဆရာလင်းညိုရောကျွန်တော်ပါဘာစကားမှမပြောဖြစ်ခဲ့ပါဥတာလာတို့မိသားစုကသူတို့သမီးလေးအနေအမလွတ်မြောက်သွားပြီမို့ပျော်နေကြပေမဲ့ကျွန်တော်ကတော့မပျော်ရှင်နိုင်ခဲ့ပါထိုညတညလုံးသမီးကလေးမှအိမ်မရပဲဖြစ်နေခဲ့ပါတယ်ဒါပေမဲ့ချိန်ဆောင်ဝန်းကသူ့တောင်ဝန်းနဲ့တူလေပတ်နေသမျှမို့နောက်တမိုးတောက်သူရောက်ခဲ့ရပါတယ်မနက်လင်းလင်းချင်းပဲကျွန်တော်တို့ဆရာတစ်ဖက်နေရပြန်တော့မလို့စီစဉ်ရရှိတာစီစဉ်နေတုံးမှာပဲတန်းနိုင်တယောက်အိမ်မှာပဲဇွဲချိုးချတည်ဆုံးသွားပြီဖြစ်ကြောင်းစိတ်မကောင်းစွာကြားသိလိုက်ရပါတော့တယ်တချို့ချစ်ချင်းတွေကအချိန်မှားစွာရောက်ရှိလာတတ်ကြပေမဲ့ညှော်လင်းချက်တပွေးတစ်ပိုင်းနဲ့ဘွားတစ်ခုလုံးပုံဝေါ်ပြီးချစ်မိခဲ့တဲ့သူတွေအတွက်ကတော့အချက်ကအစိတ်ဖြစ်သွားတတ်တယ်ဆိုတာကျွန်တော်လုံးဝတန်ရမဝင်တော့ပါဘူးဗျာချစ်ကြတဲ့သူတိုင်းပေါင်းဖက်နိုင်ကြပါစေနော်ဟုတ်ကဲ့ပါခင်ဗျာမေတ္တာနယ်လုံးဆိုတဲ့ဖြစ်ရမှာဇာလန်းလေးကတော့ဒီနေရာတွင်ပြီးဆုံးလို့တော့ခဲ့ပါပြီခင်ဗျာဇာလန်းလေးကိုပြီးဆုံးအောင်နားဆင်ပြီးခဲ့ကြတော့တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာတင်ဆက်သူကတော့ကျွန်တော်အောင်သူပဲဖြစ်ပါတယ်ခင်ဗျာ